Alo mình là bà nó bắt mà chị hư dọa nó khuyên sẽ chị mà đấy nhị cô mòn mà nha cho nó cứ cho nó xem mà bia mì mà anh nghe thì cháu nhà của xin nhà chị nhà cháu nhà của nhị cô mòn mà mẹ thì à thì bà lên mày kệ ấy rồi cho nó mà xem bia mì bà mà mình bia mì mà anh nghe số cháu nhà mà đấy Kangi bona shiro muto tawra pa piadakin. Tawra pa piadakin ti kangi ne miji the moria sangi dreno go choye dun pan sing yu. Tataman ni na piadakin guro lai. Ubo sang do jau jano do di. Piago yung ji do tu. Pan sing shing go yung ji do tu. Tawra piago yung ji do tu mi apsi jau jau. Jano do di. Ubo ni tataman ni go sang tay nyin pi bai. Tozo le miya swa do ni go miya. Do the legend of Logan night. But I ye ninko pito job. But I ye night ninko. Mahapai way ye pipai. Dodo le. Genodo a money a man go tishi nalezi and dread. Di jongyago geno pio by ye. Dodo job. Geno kushin domi a jongyago. Nasin do niko morma a miale a money a man go tishi nalezi and dread. Geno ne to Bashiro muga who to worry your taro ye shukrito in a marago me pew. Yoti limits of Yetanakan don't show by, I mean. Get an otaviro, detemaro, mapio, papiro leso, geno, but not by my shame, my pipa, eh? Geno patamazo, piomagaro. Papiro leso, the Kalijaro, genoa to meapo me, with you where you live, geno pomo po usuro. Geno apple piomless raw, rainbow, no? Oh, pain so rad or look jana bona, look jan beer di mahoga hogari, purely look chinny masuru. I don't know, I made you uba. Then I got that money ubo don't need the end of our current 70 adventure gaba. Then I got the horse yard on mobile. That we met. Then I wrote 70, then I wrote that money at the end of the year. A call war, yes, we know to know a limit the abona. Limin lo kawa, limin tiap hari siapa mahu buat, no limin pas ating hari siapa mahu, limin sura ro aman gitu, ating ro ma kunci dia tu tiap hari, siapa? Di dalam jangan orang yang nama kita ro juga, no kaya 70 kawa. Tapi me ku jangan pujian naga, jangan ro di mema kospo ga siapa tuan tuan sura tu tiap ga, jangan ro 70 kawa, no. William Miller and Sabido. General 70 Avendia go Sabio di Town, Lupio, to Gora Man, La Mala, Arado, Genom di Uno. Now we met 70 Avendic a pega. That money Ubunis or a pega, Sabio, she ladle. That will let him a shame, my people. Bido, the no shinjin at John Yaga. Miss Wagan Nibido, Ellen. Ellen go white, no? Ellen G. White Lumiari got a toga corabo. A man maratu yen name a yinga, Ellen go white, no? Hodani, job, General Biogenaga, a pillow lesser, a money a mango, Genoa, Crean Bada, ma, Genodo Dean, Genodo Janza, Genorosi, Mashi, vale? Great controversy. Dinamada, she lamped you. Mesiu di nama mesiu, jenar lo great kalu bersisu, jenar si masak lo sih. Great kalu bersisu le, day begalo, jenar lo miss wife jike de sari bepsi bale. Mahatai lam buat jibe, jenar lo kripto piang macua lami le, si tai ni amat pide. Kripto cua lami le napai, jenar lo kongin bo kongin do cisang do bibi pide, do do le, di jang yari go jenar yitara si bale, jenar ye Facebook account ni masih bade. Crypto jual labi dan nampai. Crypto ni kau gima? Kedai jin kanzara le tu de. Ni tu thang susan me. Susan bi ye. Laka ke bami ku. Pian jual lade cimale. Zara mana ka ceno tu? Pian biro setai omah pi bade. Zara mana ka tawi me? Ni tu thang kala palo. Pira ni tu gua setai omah pi bade. Dah rile ceno piari jani mah jita wale. Ceno amia tu apa ni? Video ni juga macam jono ka amya api pasal ni seno tak mesti u, sekarang ni sana we seno amya apa no, ni lo sana we seno, tamai ni seno, jangan sana seno, tapi macam aku aja no,
The Chua Sama Pachim Pien, the Chole, in the Ne Lime Gonglo, with you not on Lumiao. Sabe Pate, Edo Ludia, Mumu Pomoji de Logama. Edo Legend order O Ku, Sia Tun Tun Bono, Teo Chimachan or Shimame. Sia Tun Tun Pioni, the General, William Milogani Biro, General 70, Avendigo Savio di Tonga de Lupiore, Dabime, Holam, Holadom, the Rado, now by much another Shima Pipa. Edo. ကျွန်တော်အနေနဲ့ဒီလောင်းရဲ့ကျွန်တော်ရပါမယ်ပြီးတဲ့နဲ့ဆရာထွန်းထွန်းပြောတာကိုနားထောင်မှလို့ကျွန်တော်အနေနဲ့တိုက်တွန်းခြင်းပါတယ်။ဘာဖြစ်လို့လဲဆိုတော့အမားနဲ့အမကိုကျွန်တော်တို့ဝေဖန်ပိုင်းခြားထားဖို့ကျွန်တော်ကဒီအရာကိုလုပ်ဆောင်ရင်းတာဖြစ်ပါတယ်။ကဲနောက်စင်းနဲ့ညီကိုမောင်မောင်များအမားနဲ့အမကိုကိုကိုယ်တိုင်ဆုံးဖြတ်ပါကျွန်တော်ကတော့ဂျာကနေဖြည့်ရှင်းတဲ့သူပဲဖြစ်ပ
တယ်ဒါပေမဲ့ကျွန်တော်အခုတည်းအကျိုးပြောမယ်ကျွန်တော်ကဘယ်တော့မှမလိမ်တာဘူးเนาะကျွန်တော်ကတကယ်စာမတတ်ဘူးမူလတန်းကြောင်းနဲ့တမ်းမအောင်ပါဘူးเนาะကျွန်တော်ရဲ့အကြောင်းကိုသိချင်တော့ကျွန်တော်စီကိုပြောပါကျွန်တော်အမေရဲ့ဖုန်းကျွန်တော်ညီမရဲ့ဖုန်းနံပါတ်ပေးလိုက်မယ်ကျွန်တော်အမေကိုမြစ်ကြည့်ကျွန်တော်တကယ်စာမတတ်ဘူးမူလတန်းကြောင်းမအောင်ဘူးမူလတန်းကြောင်းတောင်မှမပြီးဘူးပေါ့နော်ဒုတိယတန်းတောင်မှကျွန်တော်မအောင်ခဲ့ဘူးဒါပေမဲ့ကျွန်တော်ဘုရားအမှုတော်မှာကျွန်တော်ဝင်ပြီးတော့ပြောတယ်ဝင်ပြီးတော့ကျွန်တော်တရားဟောတာရှိတယ်စာရီရေးတာရှိတယ်ဒါပေမဲ့ဒါကကျွန်တော်ဝါသနာအရာပေါ့နော်ကျွန်တော်ခရစ်ယာန်ပြည်မှာဒီစာကိုကောင်းကောင်းမွန်မွန်ရေးတတ်ဖတ်တတ်တာပါအရင်တော့ကိုယ်နာမည်ကိုတောင်မှမရေးတတ်တော့အောင်ဖြစ်သွားတယ်ဘာဖြစ်လို့လဲဆိုစာနဲ့ဝေးသွားတဲ့ခါမှာဘဝအတွက်ရုံကန်ရင်းနဲ့စာမတတ်ပြီးမတတ်ဖြစ်သွားတယ်ဒါပေမဲ့ကျွန်တော်ခရစ်ယာန်ဘာသာထဲမှာရောက်လာတဲ့ခါမှာကျမ်းစာဖတ်တယ်အဲတခြင်းနားထောင်တယ်ပြီးရင်ကျွန်တော်ကကျမ်းစာဖတ်တယ်ဓမ္မတခြင်းနေနားထောင်တယ်ပြီးတော့ကျွန်တော်ကစာလိုက်ဖတ်တယ်အဲဒါကြောင့်ကျွန်တော်ကစာပြန်တတ်စာကိုပြန်တတ်တာပါကျွန်တော်ကြောင်းနေလို့အတန်းရှိလို့စာတတ်တာလည်းမဟုတ်ဘူးဘွေးရလို့စာတတ်တာလည်းမဟုတ်ဘူးကျွန်တော်ကတခြင်းနားထောင်တယ်စာဖတ်တယ်တခြင်းနားထောင်တယ်စာဖတ်တယ်ဒါမှမဟုတ်ရင်ကျမ်းစာကိုဖတ်တယ်ကျမ်းစာဖတ်တယ်ဒါအဲဒါကြောင့်ကျွန်တော်ကစာတတ်စာရေးတတ်ဖတ်တာပါကျွန်တော်အတားရှိလို့ဘွေးရလို့တရားဟောဆရာလုံနေတာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်ဘာမှအယူချင်းမရှိတဲ့သူတယောက်ပါ။ဒါပေမဲ့ဆရာထွန်းထွန်းဆိုရင်သူတို့သိက္ခာရဆရာပါ။ကျွန်တော်ကတော့သိက္ခာရဆရာလည်းမဟုတ်ပါဘူး။ကျွန်တော်တို့အသင်းတော်မှာတော့ဆရာလို့မခေါ်ပါဘူး။ကျွန်တော်တို့ကိုလေးမင်းလို့ပဲခေါ်ပါတယ်။နော်။အဲ့တော့ကျွန်တော်တို့တထမနေ့အသင်းတော်မှာမြန်မာနိုင်ငံမှာပဲဖြစ်ဖြစ်ဘယ်နိုင်ငံမှာပဲရောက်နေပေါ့။ရောက်ပေါ့နော်။ကျွန်တော်တို့လိုလူတွေကိုကျွန်တော်တို့လူတွေကြတော့ဆရာလို့မခေါ်ဘူးအများအပြားတော့ကျွန်တော်တို့လေးမင်းလို့ခေါ်ပါတော့လေးမင်းဆိုတာကတော့ဖခင်ရဲ့အမှုတော်မှာပါဝင်ဆက်ကတ်တဲ့လူပဲပေါ့နော်ဒါပေမဲ့အသင်းကိုဆရာမဟုတ်ဘူးပေါ့လေးမင်းဆိုတာအမှုတော်ဆောင်တစ်မျိုးပဲပေါ့နော်ကျွန်တော်တို့စီမှာတော့လေးမင်းလို့ခေါ်ပါတယ်ဒါကြောင့်ကျွန်တော်ကလေးမင်းတယောက်ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ညီကောင်မောင်နှမများကိုပြောချင်တာကတော့ဆရာထွန်းထွန်းပြောတာကိုအရင်ဆုံးနားထောင်ပါပြီးကမှကျွန်တော်ကရှင်းမှဖြစ်ပါတယ်သူပြောတာ9မိနစ်ကြာတယ်သူတို့ပြောတာကကိုတော့နားထောင်ပါနားထောင်ပြီးမှရှင်းကျွန်တော်ဆက်ရှင်းပါမယ်လို့ပြောရင်းနဲ့ကျွန်တော်ဒီနေရာမှာညီကောင်ချုပ်ပါတယ်အဲ့တော့ကျွန်တော်ဆက်ရှင်းပါမယ်โอเคသူ့ရဲ့ဗီဒီယိုကိုလည်းနားထောင်ပါဘုရားသခင်ရဲ့ကျေးဇူးတော်အားဖြင့်ကျွန်တော်တို့နေ့စဉ်ဒီလ12နာရီမှာကျွန်တော်တို့ထုတ်လွှင့်နေကြဖြစ်တဲ့မြမောင်ရေးရနဲ့တမချန်းစာဆွေးနွေးခန်းအစီအစဉ်ကိုကျွန်တော်တဖန်ပြန်လည်အစပြုဖို့ဖြစ်ပါတယ်။ဒီအစီအစဉ်ကိုနေ့စဉ်ကြီးစုနေတဲ့ညီကောင်မောင်မတွေအနေနဲ့ဒီဆောက်ဆံတဲ့ကောင်းချီးမင်္ဂလာဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဟုတ်ပြီဆရာတန်းစင်ကြီးဒီကနေ့မှာရောကျွန်တော်တို့ဒီမြမောင်ရေးရနဲ့တမချန်းစာဆွေးနွေးခန်းနဲ့ပတ်သက်ပြီးတော့မှဆွေးနွေးမယ့်အရာဘယ်ကောင်းစဉ်ရှိလဲဆိုတာကိုကျွန်တော်တို့သိပါရစေ။ဟုတ်ကဲ့ပါဆရာ။ SDA အဖွဲ့အစည်းနဲ့ပတ်သက်ပြီးတော့မှဒီတရမဏိဥပုပ်အသင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးလေ့လာတဲ့အခါတိုင်းမှာကျွန်တော်တို့သိရမယ့်ပုဂ္ဂိုလ်နှစ်ယောက်ရှိပါတယ်။အဲဒီပုဂ္ဂိုလ်နှစ်ယောက်ကတော့ဒီအဖွဲ့အစည်းကိုအစပြုခဲ့တဲ့သူတွေဖြစ်ပါတယ်။ပထမတစ်ယောက်ကတော့ဝီလျံမီလာဖြစ်ပါတယ်။1882-1849မှာသူဟာတက်ရှိထင်ရှားကဘာမီကြီးပေါ်မှာရှိခဲ့တဲ့သူတစ်ယောက်ဖြစ်တယ်။သူဟာစိုက်ပျိုးမွေးမြူရေးသမားတရားဟောဆရာတစ်ယောက်ဖြစ်ပါတယ်။တဖက်မှာစိုက်ပျိုးမွေးမြူလုပ်ငန်းလုပ်ရင်းတဲ့သူကတရားဟောတာဖြစ်တယ်။နောက်ဒုတိယတစ်ယောက်ကတော့ Ellen G. White တချို့ကလည်းမမဝိုက်လို့လည်းခေါ်တယ်။နော်။
E.G. White ပေါ့ သူကတော့ 1829 ကနေ 1915 အတွင်းမှာရှိခဲ့တဲ့ပုဂ္ဂိုလ်တဦးဖြစ်ပါတယ်သူကတော့ SDA အဖွဲ့အစည်းကသူတို့ SDA ရဲ့ professor တစ်ယောက်အနေနဲ့အတိမတ်ပြုထားတာဖြစ်ပါတယ်ဆိုတော့ဒီအဖွဲ့အစည်းခေါင်းဆောင်တွေထဲမှာအထူးသဖြင့်မီလန်အနေနဲ့ပါပြောခဲ့ဘူးလဲဆိုရင်ယေရှုခရစ်တော်ဟာ1843 Marshall 27နဲ့1844 March 27အတွင်းထဲမှာဒီတနစ်တာအတွင်းထဲမှာဒုတိယကြိမ်ကြွလာပြီးတော့မှကဘာမြေကြီးအဆုံးသတ်မယ်ဆိုပြီးသူကဟောပြောဝင်ခဲ့တာဖြစ်ပါတယ်။သူပြောတဲ့အတိုင်းမဖြစ်လာတဲ့အခါမှာခရစ်တော်ရဲ့ဒုတိယကြိမ်ကြွလာပြီးကဘာအဆုံးသတ်မယ်ရက်ကို1844 October 22ဆိုပြီးသူကထပ်ထွေးခဲ့တာဖြစ်ပါတယ်။ဒါကတော့ SDA အဖွဲ့အစည်းရဲ့ founder တယောက်ဖြစ်တဲ့ William Miller ရဲ့ကနေဦးလွဲချွန်မှုလို့ပြောရမှာဖြစ်ပါတယ်။ဒီအောက်တိုဘာ22844မှာမဖြစ်လာတဲ့နောက်ပိုင်းမှာလေသူ့ရဲ့အဖွဲ့အစည်းမှာသူ့နောက်ကနေဆက်ပြီးတော့ဦးဆောင်ခဲ့တဲ့ EG White ကလည်းဘာဆက်ပြောလဲဆိုရင်တို့ဒီမှာတော့တို့အသင်းတော်မှာတုံးတုံးနဲ့အရာကတော့ investigative judgment လို့ခေါ်ပါတယ်။နော်စုံစမ်းစစ်ဆေးစီရင်ခြင်းပေါ့။တို့ကဘယ်လိုယူဆလဲဆိုရင်သူတို့ဘယ်လိုယူဆလဲဆိုရင်ခရစ်တော်ဒီကားတိုင်းမှာအသေးခံအသွေးသွင်းပြီးတဲ့အချိန်မှာကျွန်တော်တို့အပြစ်သားတွေဖြောက်မှတ်ခြင်းခံစားဖို့ရန်အတွက်ကနဦးလှုပ်ဆောင်မှုကိုတော့ပြုတ်ပြီးသွားပြီအဲ့ကနဦးလှုပ်ဆောင်မှုကကျွန်တော်တို့အပြစ်သားတွေအတွက်လုံလောက်မှုမရှိသေးဘူးအစပြုတ်ရုံပဲရှိသေးတယ်အဲ့အတွက်ကြောင့်ဒီခရစ်တော်ပြုတဲ့ဖြောက်မှတ်ခြင်းအမှုစုံလင်ဖို့ရန်အတွက်သူကသူ့ရဲ့founder ဖြစ်တဲ့မီလန်ရဲ့ဟလာတုံးဆွဲတဲ့ခုနှစ်တက်ကရစ်ကိုပဲယူပြီးတော့1844မှာအရှင်ယေရှုသည်ဟလာအသက်ရှင်ဆုံးဌာနထဲကိုဝင်ရောက်ပြီးတော့မှကနေဦးလှုပ်ဆောင်ထားတဲ့ဖြောင့်မတ်ခြင်းအမှုကိုစုံလင်စေဖို့ရန်လှုပ်ဆောင်တယ်ဆိုပြီးတော့မှသူကယူဆတာဖြစ်ပါတယ်ဆိုကဲဆရာထွန်းထွန်းသူဝေဖန်လို့ပြီးပြီဆိုတော့ကျွန်တော်လည်းပေါ့နော်ဒီမှာတော့ William Miller တည်တဲ့နော်ဝီလျံမင်းလဲ့ဟူ၍လူစီများသော19ရာစုနှင့်အလယ်ပိုင်းမှာဝီလျံမင်းလဲ့ဆိုတာအထင်ပေါ်ကျော်ကြားတဲ့ဘာသာရေးမှာဘာသာရေးမှာလှုပ်ရှားမှုစတင်ခဲ့သောသူတစ်ယောက်ဖြစ်တယ်တဲ့အမေရိကန်နှစ်ချင်းတရားဟောဆရာတဦးဖြစ်တယ်တဲ့နော်မွေးဖွားတဲ့သူမွေးဖွားတဲ့အချိန်မှာဖေဖော်ဝါရီလ15ရက်1982ခုနှစ်အတွင်းနော်အဲ့ဒီအချိန်မှာဝီလျံမင်းလာမွေးဖွားခဲ့တယ်။သူသေဆုံးတဲ့အချိန်ကဘယ်ချိန်လဲဆိုတော့ဒီဇင်ဘာလ20ရက်နော်1849ခုနှစ်မှာဝီလျံမင်းလာဒီမှာသူအိမ်အောင်ကြားခဲ့တာပေါ့နော်ဒီမှာကတော့သူကွယ်လွန်တဲ့အချိန်သူအိမ်အောင်ကြားတဲ့အချိန်ဒီမှာကျွန်တော်စာနဲ့ရေးထားပေးပါတယ်။ကဲအဲ့တော့ဝီလျံမင်းလော့ဟာဒီမှာကျွန်တော်ကျမ်းစာနဲ့ရေးထားပေးပါတယ်အမေရိကန်နှစ်ချင်းတရားဟောဆရာတဦးဖြစ်သည်တဲ့မွေးဖွားသည်ဖေဖော်ဝါရီလ15ရက်1982ခုနှစ်မှာเนาะအဲ့တော့ဝီလျံမင်းလော့ကကျွန်တော်တို့70နဲ့ Advent အသင်းတော်နဲ့ဘာမှပတ်သက်ခဲ့ခြင်းလည်းမရှိပါဘူးเนาะဝီလျံမင်းလဲ့နဲ့70 70အသင်းတော်နဲ့ဘာမှပတ်သက်ခဲ့ခြင်းမရှိပါဘူးသူရဲ့တမန်တလျှောက်မှာသူတထမနေ့ကိုဥပုပ်မဆောင်ခဲ့ဘူးဆိုတာကိုကျွန်တော်တို့တိတိကျကျသိရှိနားလည်နိုင်ပါတယ်เนาะဝီလျံမင်းလဲ့ကကျွန်တော်တို့70 70 days မှာတချို့သောဆရာတွေစီမှာရှိတယ်ကျွန်တော်စီမှာတော့စာမရှိဘူးကျွန်တော်ကစာလိုခြင်းလို့ရှိရင်ကျွန်တော်သိခြင်းတဲ့အကြောင်းအရာကိုကျွန်တော် Google မှာလိုက်ရှာတယ်ကြာပြီးတော့ကျွန်တော်ကဖတ်တယ်ဖတ်ပြီးရင်ကျွန်တော်အင်္ဂလိပ်ကနေပြီးတော့မြန်မာလိုဘာသာပြန်တယ်เนาะမြန်မာလိုဘာသာပြန်ပြီးတော့ကျွန်တော်ပြန်ရေးတယ်ပြန်တင်တယ်ဒါပါပဲเนาะအဲ့တော့ဝီလျံမင်းလော့ကကျွန်တော်တို့70 70တထမနေ့ဥပုပ်တော်နေ့အသင်းတော်ကမဟုတ်ပါဘူးနှစ်ချင်းခရစ်ယာန်တရားဟောဆရာတဦးဖြစ်သည်တဲ့ဒါကြောင့်ကျွန်တော်တို့ဆရာထွန်းထွန်းဟာကျွန်တော်ပြောချင်တာကဆရာထွန်းထွန်းဟာတပတ်သက်ဝေဖန်ပြောဆိုနေတာကိုကျွန်တော်တို့တွေးရမှာဖြစ်ပါတယ်။အဲဒါကြောင့်ကျွန်တော်တို့ဘလောက်ထိအောင်ဘာသာရေးကိုနားလည်ခဲ့သလဲ။ဘာသာရေးကိုဘလောက်ထိအောင်လေ့လာခဲ့လဲ
लू टिया अचान वो प्यो में सो नो अमी माउटे आउ प्यो ये ना ने वो हो ये ना गांव ये खा ले में हो ये ना प्यान प्यो दिन प्यो आ ले में प्यान छिपा दिन छिपा या ले में ना ऐ रो सो लो जे ना का से अचान चों हा तेरो 7 day event day तारमा ने उबो डॉने अतें डॉगो तेरो वेपन ने नियामा तेरो ये मायून जग बाले सुरो William Miller က 70 event ကိုစပြီးတော့တီထောင်တဲ့ပုဂ္ဂိုလ်လို့ပြောတယ်။ဒါပေမဲ့70 event ကိုတီထောင်တာမတီထောင်တာကနောက်မှเนาะအဲ့တော့ William Miller ကနေချင်းခရိယန်တဲ့เนาะ American 19ရာစုနှစ်အလယ်ပိုင်းတွင်မြောက်အမေရိကလှုပ်ရှားမှုစတင်ခဲ့သောအမေရိကန်နှစ်ချင်းတရားဟောဆရာတဦးဖြစ်သည်မွေးဖွဲ့ရလာဖေဖော်ဝါရီ15ရက်1928ခုမှာမွေးဖွားခဲ့တယ်ဆိုတာတွေ့ရတယ်။သူကွယ်လွန်တဲ့အချိန်မှာဒီမှာအတိအကျစနစ်ရေးထားတာကိုကျွန်တော်တို့တွေ့ရတယ်။နော်စာမတတဲ့သူတွေကိုသွားရှိဒါပေမဲ့ကျွန်တော်ပြောပြီးပြီကျွန်တော်ကစာမတဘူးကြောင်းမနေရဘူးသို့တော်လည်းကျွန်တော်ရှိမှလာပြီးတော့မလိမ္မာနဲ့နော်အဲ့ဒါကြောင့်ကျွန်တော်ပြောချင်တာကယနေ့ခေတ်ကာလမှာကျွန်တော်တို့ခရီးယန်ဘာသာဝင်တရားဟောဆရာတွေကလူတယောက်အကြောင်းကိုသိချာမသိဘူးဘာသာရေးကိုလည်းဝေဖန်တဲ့နေရာမှာစနစ်စကြဝေဖန်ထားဖို့လိုပါတယ်ဝီလျံမင်းလော့ကခရစ်တော်ကြွလာမယ်လို့သူဟောတာမဟောတာတော့ကျွန်တော်လည်းမသိဘူးကျွန်တော်လည်းမမီတော့เนาะအဲ့ဒါကကျွန်တော်အလုပ်တော့မဟုတ်ဘူးအဲ့တော့သူဝေဖန်သည်ဖြစ်စေမဝေဖန်သည်ဖြစ်စေဒါဝီလျံမင်းလာနေချင်းတရားဟောဆရာတယောက်ဆိုတာပဲကျွန်တော်သိတယ်เนาะဒါပေမဲ့ကျွန်တော်တို့ရှေ့ဆက်ပြီးတော့လေ့လာတဲ့အချိန်မှာဝီလျံမင်းလာဟာလေသမားဆိုရင်လည်းဟုတ်တယ်เนาะသူဟာစစ်မှုတန်းတယောက်ဆိုရင်လည်းအမေရိကန်မှာစစ်မှုတန်းတယောက်ဆိုလည်းဟုတ်တယ်เนาะသူ့ရဲ့သမိုင်းကိုလေ့လာပါဝီလျံမင်းလာဟာစစ်ဗိုလ်ချုပ်တယောက်လည်းဖြစ်ပါတယ်သူရဲ့သမိုင်းကိုကျွန်တော်တို့လေ့လာကြည့်မယ်ဆိုရင်တော့ဒီထဲမှာကျွန်တော်ဆက်ပြီးမရေးတော့တာကသမိုင်းကအရှိအကြီးပဲသူရဲ့သမိုင်းကနော်ဘာလို့လဲဆိုတော့သူရဲ့ဒီဘာသာရေးစတင်လုပ်ခဲ့တဲ့အကြောင်းသူကဘယ်လိုလုပ်ပြီးတော့ဘာသာရေးတဲ့ကိုဘယ်လိုလုပ်ပြီးတော့ဟိုခရစ်ယာန်ဘာသာကိုယုံကြည်လာခဲ့တယ်လဲဆိုတော့သမိုင်းတကယ်တော့ဝီလျံမင်းလာရဲ့အကြောင်းကိုကျွန်တော်လေ့လာကြည့်တဲ့အချိန်မှာဝီလျံမင်းလာဟာပထမဆုံးဖျားတရားမရှိတဲ့လူပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်အဲ့ဒီအချိန်မှာသူအိမ်မက်ထဲမှာနော်စစ်ပွဲတွေဖြစ်နေတယ်လူများတွေသေနေတယ်အဲ့ဒီအချိန်မှာသူကမသေဘူးမသေတဲ့အချိန်မှာဟာဖះဆိုတာရှိတယ်ဆိုတာအဲ့ဒီမှာစပြီးတော့သူစံစာကောက်ဖတ်တယ်စံစာကောက်ဖတ်ပြီးတော့သူစိတ်အားထက်သန်ပြီးတော့ဘာသာရေးကိုစပြီးတော့ဘာသာရေးကိုစတင်လှုပ်ရှားခဲ့တယ်ဆိုတော့သူ့ရဲ့သမိုင်းနောက်ခံသမိုင်းကိုကျွန်တော်တို့လေ့လာလို့ရတယ်နော် Google မှာသွားပြီးတော့ရှာလိုက်ပါ William Miller history ဆိုပြီးတော့เนาะအင်္ဂလိပ်လိုကျွန်တော်ကတော့အများသောအဖြစ်ကျွန်တော်စီမှာဒီ William Miller တို့ Ellen G. White တို့ဆိုတဲ့စာအုပ်တွေတော့မရှိဘူးကျွန်တော်သိကျင်လို့ရှိရင် William Miller အကြောင်းတို့ Ellen G. White အကြောင်းတို့သိကျင်လို့ရှိရင်ကျွန်တော်ကစာအုပ်ထဲမှာ Google မှာသွားပြီးရိုက်ပြီးရှာတယ်ရှာတဲ့ချိန်မှာကိုသိကျင်တဲ့အကြောင်းအရာကိုပေါ့နော် Ellen G. White ရဲ့အကြောင်းကိုကျွန်တော်သိကျင်တယ်ဆိုရင်သူကသူ့အကြောင်းကိုကျွန်တော်ကသွားပြီးတော့လေ့လာလိုက်တယ် Google မှာသွားပြီးရှာလိုက်တယ်ရှာပြီးတဲ့အခါကျတော့ဘယ်တချို့က Ellen G. White ရဲ့အကြောင်းတွေကိုရေးတဲ့သူတွေလည်းအမျိုးမျိုးရှိတယ်တချို့ကလည်းပုတ်ခတ်ရေးထားတာရှိတယ်တချို့ကလည်းအမှန်တိုင်းရေးထားတာလည်းရှိတယ်အဲ့တော့ကျွန်တော်တို့ကလေ့လာဖို့လိုတယ် William Miller ဟာအမှန်တော့ပထမဆုံးတော့သူကဘာသာမဲ့တယောက်အနေနဲ့နေတာပါနော်ဘာသာရေးကန်ဆိုင်တဲ့သူမဟုတ်ဘူးပထမဆုံးတော့နောက်ပိုင်းမှာသူအိမ်မက်ရတယ်အိမ်မက်ထဲကနေပြီးတော့မှလူများတွေသိနေတယ်သူမသိဘူးပေါ့နော်ဖေယားကသူ့ကိုအသက်ရှင်ခွင့်ပေးတယ်ဆိုပြီးတော့စပြီးတော့သူဘာသာရေးကိုစတင်လှုပ်ရှားခဲ့တယ်ဆိုတာကိုကျွန်တော်သူ့ရဲ့သမိုင်းကိုကြည့်ရဖတ်လို့ဖတ်ရှုလို့ကျွန်တော်လေ့လာလို့ရခဲ့တယ်အဲ့တော့ William Miller ဟာ70 event မဟုတ်ဘူးတာသမန်နေ့ဥပုဒ်တော်နေ့အသင်းတော်ဆိုတာလည်းသူမသိခဲ့ဘူးသူ70 event ကိုလည်းသူမတီထောင်ခဲ့ဘူးနော်ဒါကကျွန်တော်တို့နားလည်ဖို့လိုတယ်နောက်ပိုင်းမှာကျွန်တော်တို့ခရစ်ယာန်ဘာသာတရားရဲ့နောက်ပိုင်းမှာအဲလင်ဂျီဝိုက်ရဲ့ခေတ်မှာရောက်တဲ့ချိန်မှာရောက်တော့အဲလင်ဂျီဝိုက်ကကျွန်တော်တို့အဲလင်ဂျီဝိုက်ကလည်း70 event ကမဟုတ်ဘူးနော်
သူ့ရဲ့သမိုင်းကိုကျွန်တော်လေ့လာဖတ်ရှုတဲ့အခါမှာအဲ့ဒီလူများခေါ်နေတဲ့ Miss White Mama White Miss White Ellen Go White English လို့ခေါ်ရင်တော့ Ellen Go White လို့အပြည့်စုံခေါ်ပါတယ်เนาะ Ellen G White လို့မခေါ်ဘူး Ellen Go White တချို့ကလည်းအင်္ဂလိပ်တွေခေါ်တယ် Miss White လို့ခေါ်တာများပါတယ်အတူကောင်းနဲ့ခေါ်နေကြတာပေါ့เนาะအဲ့တော့ကျွန်တော်တို့သိရတာကတော့နားလည်ဖို့ဆိုတာကဒီ LNG white ဆိုတာကလည်းကျွန်တော်တို့70 advantage ကမဟုတ်ဘူးသူကပထမဆုံးဘယ်ကဘယ်ခရစ်ယာန်ဘာသာထဲမှာဘယ်ကလဲဆိုရင် Methodist အသင်းတော်ကပဲဖြစ်ပါတယ်နောက်မှသူ့ကိုဖျားသခင်ကသူ့ရဲ့တမန်ကြောင်းကိုဖတ်မယ်ဆိုရင်ဒီ LNG white ရဲ့ရှေ့မှာဖျားသခင်ကနေပြီးတော့ရွေးကောက်တဲ့လူတယောက်ရှိတယ်ဆိုတာကိုသူ့ရဲ့တမန်ကြောင်းမှာရှိတယ်ဒါပေမဲ့ကျွန်တော်လည်းအတိအကျအဲ့ဒီအောင်တော့ကျွန်တော်လည်းလိုက်ပြီးတော့ရှာပြီးတော့စာတွေနဲ့ရေးမပြနိုင်တော့ဘူးเนาะဘာလို့လဲဆိုတော့ကျွန်တော်ကစမ်းစာမဟုတ်တဲ့အခါကျတော့ကျွန်တော်သိပြီးတော့မပြောလို့ဘူးအဲ့တော့ကျွန်တော်ဆိုလိုချင်တာကအခုဆရာထွန်းထွန်းပြောနေတာကိုကျွန်တော်ကရှင်းချင်တာပါအဲ့တော့ Elijah White ကဟိုးငငယ်လေးတည်းကသူကစမ်းမရေးမကောင်းဘူးစမ်းမရေးချိုးတက်တယ်ခြူကြတယ်ဒါပေမဲ့Elijah White ကဖျားသခင်ရင်စီကနေပြီးတော့ယူပါယုံရတယ်ယူပါယုံရတဲ့အချိန်မှာသူ့ကိုအာနော် Elijah White ဟာလည်းစာမတက်ပါဘူးအဲခုနှစ်တန်းလားအဲ့လောက်ပဲရောက်ပါတယ်ဒါပေမဲ့ Elijah White ရဲ့ရှေ့မှာဟိုရင်းပေါ့နော်ဒီဖျားသခင်ကရွေးကောက်တဲ့သူတယောက်ရှိတယ်ရွေးကောက်တဲ့သူတယောက်ရှိတယ်အဲ့ဒီလူကရှက်တယ်ကြောက်တယ်ပေါ့နော်မလုပ်ဘူးမလုပ်တဲ့ခါမှာတဲ့နော်သူရဲ့သမိုင်းကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာအဲလင်ဂျီဝိုက်ရဲ့ရှေ့မှာဘုရားသခင်ကခေါ်တဲ့သူတယောက်ရှိတယ်ဒါပေမဲ့အဲ့ဒီလူတယောက်ကတဲ့မလုပ်ဘူးတဲ့အဲ့ဒီဟိုရင်းပြောတဲ့အတိုင်းမလုပ်ချင်ဘူးပေါ့နော်ဒါပေမဲ့မလုပ်ချင်ဘူးမလုပ်ချင်ဘူးဆိုတော့သူအဲ့ဒီမှာအဲလင်ဂျီဝိုက်ကိုရွေးကောက်တဲ့အခါမှာအဲလင်ဂျီဝိုက်ကယူပါယုံရတယ်သူကထပြီးတော့ပြောတယ်အဲ့ဒီအချိန်မှာအဲလင်ဂျီဝိုက်မြင်တဲ့အရာတွေကိုအဲလင်ဂျီဝိုက်ကပြောပြတဲ့အချိန်မှာဘုရားသခင်ကသူ့ကိုခေါ်တယ်သူကိုဒီလိုလုပ်ဖို့ဖေအသာသမန်နေဥပုပ်တော်နေအကြောင်းကိုထုတ်ဖော်ဖို့เนาะပြောတယ်တဲ့ဒါပေမဲ့အဲလင်ဂျီဝိုက်ကသာသမန်နေဥပုပ်တော်နေအသင်းတော် 70 advantage သာသမန်နေအသင်းတော်ကိုတီထောင်ခဲ့တဲ့သူလို့ပြောရင်တော့ဒါကျွန်တော်တို့ဒီနောက်ပိုင်းရဲ့သမိုင်းမှာတော့ပြောလို့ရပါတယ်ဒါပေမဲ့သာသမန်နေဥပုပ်တော်နေဆိုတာကတော့ကျွန်တော်နောက်ပိုင်းမှာစမ်းစာနဲ့ဖတ်ပါမယ်အဲ့တော့ဒီမှာ Elijah White ကအမေရိကန်စာရေးဆရာမတူဖြစ်ပြီးတဲ့ 70 advantage ကိုပူတွဲတည်ထောင်တော်သူဖြစ်ပြီးတဲ့သူရဲ့ James White เนาะသူရဲ့ခမွန်းတယ်ပေါ့เนาะ James White ကဲ့သို့သူတို့ဒီအခြားသော 70 advantage ခေါင်းဆောင်များနဲ့အတူတကွာ 70 advantage ဟူ၍လူသိများလာတော့အစောပိုင်းကတဲ့အဖွဲ့ငယ်တစ်ခုသာဖြစ်သည်တဲ့ဒီတွေ့ကြအောင်ကျွန်တော်တို့ကနားဒါကိုလေ့လာရမှဖြစ်တယ်အဲလင်ဂျီဝိုက်ကသူမွေးဖွားတဲ့အချိန်မှာနိုဝင်ဘာလ26ရက်နေ့နော်1829ခုနှစ်မှာသူမွေးဖွားတယ်သူဆုံးတဲ့အချိန်မှာဇွန်လနော်1935မှာနော်အဲ့ဒီအချိန်မှာအဲလင်ဂျီဝိုက်ဆုံးရှုံးကွယ်လွန်သွားတယ်ပေါ့နော်LNG White ရဲ့အကြောင်းတွေကိုကျွန်တော်တို့ဖတ်ကြည့်မယ်လေ့လာကြည့်မယ်ဆိုရင် LNG White ကဖျားသခင်ကနေပြီးတော့သူ့ကိုရွေးကောက်တယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်ပြောရမယ်ဆိုရင်ယောလာမှာကျွန်တော်တို့ဖတ်ကြည့်မယ်ဆိုရင်တွေ့ရပါလိမ့်မယ်ဒါပေမဲ့ဒီထဲမှာတော့ကျွန်တော်မပြောဘူးဖျားသခင်ကတနည်းကြရင်နော်လူကြီးတွေအိမ်မက်မက်မယ်ကလေးတွေ prophet လို့ပြောကြမယ်စသဖြင့်နော်ကျမ်းစာထဲမှာရှိပြီးသားပါဒါပေမဲ့သူတို့ကဒါကိုမယုံမှုဖြစ်တယ်ဒါပေမဲ့ကျွန်တော်ကလည်း LNG White ကိုကျွန်တော်ကဟို LNG White စာတွေကိုကျွန်တော်ကဘယ်ချိန်ကျမှဖတ်လဲသူများပြောတာတွေးလို့ရှိရင်ကျွန်တော်ကထပ်ပြီးတော့လေ့လာလိုက်တာပဲရှိတယ်ဘာမှမပြောဘူးသူများဘာပြောလဲကျွန်တော်ဘာမှပြန်မပြောဘူးထပ်ပြီးတော့လေ့လာလိုက်တယ်ဒီ LNG White ရဲ့အကြောင်းကိုကျွန်တော်ဒီဆရာထွန်းထွန်းပြောကမှကျွန်တော်ကသိကျင်လို့LNG White အကြောင်းကိုကျွန်တော် Google မှာရိုက်ပြီးတော့ရှာလိုက်တယ် LNG White ရဲ့ကိုရေးရာဇဝင်ပေါ့နော်သူဘယ်လိုစပြီးတော့အသက်ရှင်လာလဲဘယ်လိုလုပ်ပြီးတော့မွေးဖွားလာခဲ့လဲနော်သူဘယ်လိုလုပ်ပြီးတော့70 advantage ကိုဘယ်လိုစပြီးတော့လုပ်ခဲ့လဲဒါတွေကိုကျွန်တော်ကစပြီးတော့လေ့လာခဲ့တယ်
လေးလာတဲ့အချိန်မှာအလင်းကြီးဝိုက်ဟာသူဟာမေတ္တာတေကဖြစ်တယ်ကျွန်တော်တို့70th Adventist ကမဟုတ်နောက်မှာသူကဖရာသခင်ကရွေးကောက်တဲ့မူတဲ့အခါမှာသူကဒီအကြောင်းကိုပြောတာဖြစ်တယ်ဒီထဲမှာကျွန်တော်လဲကျွန်တော်ပြောလို့ရှိရင်လဲလူများတွေယုံမှာမဟုတ်ကျွန်တော်လဲပထမကဘုရားဘာသာကနေပြီးတော့နှစ်ချင်းခရိယာနဲ့ကိုစဝင်တယ်ကျွန်တော်ကိုနှစ်ချင်းပေးတဲ့ဆရာကကျွန်တော်တို့ ကရင်ဘက်ဒေကာပေါ့နော်ကရင်ဘက်ဒေကာနေပြီးတော့ဆရာတွေ့သူခေါ်တယ်ကရင်လို့ခေါ်တာဆရာတွေ့သူပေါ့တိတ်ခေရဆရာကြီးတွေ့သူလို့ခေါ်တယ်သူကနေပြီးတော့ကျွန်တော်ကိုနှစ်ချင်းခရိယန်ဘဝတက်တာမှာဆရာတွေ့သူကကျွန်တော်ကိုနှစ်ချင်းပေးတယ်အဲ့ဒီအချိန်မှာနောက်ပိုင်းမှာကျွန်တော်အီမနိုအီလာဆိုတဲ့ကျမ်းစာကျောင်းကိုကျွန်တော်သွားတက်တယ်အဲ့ဒီအချိန်မှာကျွန်တော်အိမ်မက်ကိုရတယ်အိမ်မက်ရတာက
amen pe de kha ma chanaw ga 70 advantage ye a chang go ai kha cha ma 70 advantage so wa le chanaw ma ti u sda so wa le ma ti u chanaw ti da sanne thin de myo ba ti de no chanaw 70 advantage so wa chanaw long wa ma cha bu bu sda so wa le chanaw long wa ma cha bu bu chanaw ti da sanne thin ba chang sanne thin lo kho ra le sanne ni ma upo saung lo sanne thin phi phya shi kho lo sanne thin lo kho ra ba chanaw ti de chan na ba ma ma ti u ဒါပေမဲ့တနေ့ကျတော့ခရစ်တော်ကကျွန်တော်ကိုအိမ်မဲထဲမှာပါပြောလဲဆိုတော့အဲငါသားတဲ့ငါရဲ့ဥပုံတွေကစနေနေလို့ကျွန်တော်ကိုခေါ်တယ်ကျွန်တော်ကိုခေါ်ငါသားတဲ့ငါရဲ့ဥပုံတွေကစနေနေအဲ့ဒီအချိန်မှာခရစ်တော်ကကျွန်တော်စီကိုပထမဆုံးတစ်ခေါက်လာတဲ့အချိန်မှာမြင်းပြူစီးပြီးတော့လာတယ်လာတဲ့အချိန်မှာငါရဲ့ဥပုံတွေကစနေနေဖြစ်တယ်တဲ့ငါသားတဲ့ဒုတိယတစ်ခေါက်လာတယ်ငါသားငါရဲ့ဥပုံတွေကစနေနေဖြစ်တယ်တဲ့ဟာအဲ့ခါကျတော့တတိယတစ်ခေါက်ကြတော့သူကမြင်းညိုစီးပြီးတော့လာတယ်ကျွန်တော်စီကိုလာတယ်။ဘာပြောလဲဆိုငါရဲ့ဥပုံနေကစနေနေ့ဒါအဲ့ခါကျမှကျွန်တော်ကခရစ်ယာန်ဘာသာတရားရဲ့အကြောင်းကိုဘာဖြစ်လို့ကျွန်တော်အတွေးဝင်လာတာ။ဟိုစဉ်းစားဆင်ခြင်တာအဲ့ဒီချိန်ကျမှကျွန်တော်စဉ်းစားဆင်ခြင်တာပဲ။ခရစ်ယာန်ဘာသာမှာဘာဖြစ်လို့ဥပုံနေနေ့ရဖြစ်တာလဲဆိုတာကျွန်တော်ကစဉ်းစားခဲ့တာပါ။အဲ့တော့ဒီမှာကျွန်တော်တို့ဥပုံနေ့ဆိုတာကဘယ်ကနေပြီးတော့စရလာတယ်လဲ။ဝီလျံမင်းလက်ကလောက်တည်ဖြစ်စေအလင်ဂျီဝိုက်ကတထမန်းနေဥပုဒ္ဒေနေ့ကိုဖန်ဆင်းသည်အဖန်တီထောင်နေသူဖြစ်စေဒါပေမဲ့ဥပုဒ္ဒေဆိုတာဘယ်မှာစတွေ့ရလဲကျွန်တော်တို့သမချမ်းစာကိုဖတ်တဲ့ချိန်မှာတွေ့ရှိရတာကတော့ကပ္ပဦးချမ်းမှာအခန်းကြီးနေ့အငယ်၁ကနေ၃ကိုဖတ်ရင်ထို့သောကောင်းကင်နေမြေကြီးနေတကွာခတ်သိမ်းသောတန်စာတို့သည်ပြည့်စည်လျက်ရှိကြ၏တထမန်းနေရောက်လင်ဘုရားသခင်သည်မိမိပြုသမျှသောအမှုရာတို့ကိုလက်စာသတ်တော်မူ၍ဖန်ဆင်းသမျှသောအမှုရာတို့သည်ပြည့်စည်ပြီးမှသထမနေ၌ညီဝတ်စွာနေတော်မူ၏ထိုသထမနေကိုကောင်းကြီးပေး၍တန်ရှင်းစေတော်မူ၏အကြောင်းမူကားဖန်ဆင်းပြုပြင်တော်မူသောအမှုရာလုံးစုံတို့သည်ပြည့်စည်သောကြောင့်ထိုနေ၌ညီဝတ်စွာနေတော်မူ၏သထမနေဥပုံနေဆိုတာကဥကပါဥစားတဲ့ကအလင်းကြီးဝိုင်းမှာမွေးသေးဘူးနော်ဝီလျံမင်းလက်မမွေးသေးဘူးနော်တထမနေ့ဥပုံနေ့ဆိုတာကဝီလျံမင်းလက်မရှိသေးဘူးအဲလင်ဂျီဝိုင်းမရှိသေးဘူးဒီထဲမှာကျွန်တော်တို့နားလည်ဖို့ရတချို့ကလည်းပြောတယ်တထမဒီဥပုံနေ့ကကျွန်တော်အများသောအားဖြင့်တွေ့ရတာတထမနေ့ဥပုံနေ့ဟာတဲ့ယူရလူမျိုးတွေရဲ့ဥပုံနေ့တဲ့ယူရလူမျိုးတွေရဲ့ဥပုံနေ့မဟုတ်ပါဘူးကျမ်းစာထဲမှာကျွန်တော်ဒီမှာဟေပြဲဩဝါဒစာဆောင်အခန်းကြီး၃ကနေပြောငါတို့သည်ယုံကြည်သောသူဖြစ်၍ဘုရားသခင်၏ချမ်းသာတည်းသို့ဝင်ရကြ၏ထို့သို့အညီဗျာဒိတ်တော်ကငါတို့သည်ချမ်းသာတည်းသို့ဝင်ရကြဟုအမျက်ထွက်၏ကျိန်ဆိုသည်ဒီဟုလာ၏ချမ်းသာဟုဆိုသောကပ္ပဥကပင်အမှုရာတို့သည်ပြည့်စည်၍ငြိမ်ဝှစ်ချမ်းသာဟု၍ဆိုသည်ခုနှစ်ရက်မြောက်သောနေ့ကိုအကြောင်းပြု၍ကျမ်းစာတစ်ချက်၌လာသည်ကဘုရားသခင်သည်မိမိအမှုရာတို့ကိုပြည့်စည်ပြီးမှခုနှစ်ရက်မြောက်သောနေ့၌ငြိမ်ဝှစ်စွာနေတော်မူဒီဟုလာဤကျမ်းစာ၌တဖန်လာသည်ကငါတို့သည်ချမ်းသာတဲ့သို့မဝင်ရကြထို့ကြောင့်အချို့သောသူတို့သည်ဝင်ရကြ၏ဝမ်းမြောက်စရာသတင်းစကားကိုရှေးဦးစွာမှကြားပြော၏မယုံကြည်သောသူမယုံကြည်သောကြောင့်မဝင်ရကြအဲ့တော့ဆရာထွန်းထွန်းခုနကသူပြောတယ်ခရိယံယုံကြည်သူတဲ့တချို့သောသူတွေကဥပုံနှစ်သတ္တမနှစ်ခုနှစ်ရက်မြောက်သောနှစ်မယုံကြည်တဲ့အတွက်ကြောင့်သူတို့ကယုံကြည်သူခရိယန်လို့ပြောပေမဲ့ကျမ်းစာအရဆိုရင်သူတို့ကဖခင်ကဖန်ဆင်းရှင်ဆိုတာသူတို့မယုံကြည်တဲ့အတွက်ကြောင့်သူတို့ကဖခင်ရဲ့ဥပုံနေ့ကိုမဆောင်တာဖြစ်တယ်เนาะအဲ့တော့ကျွန်တော်တို့အနေနဲ့
ตึบิ้วอะหมายอีเปียวเสียมะลูจนเราเฮเปียออวะราสาซองอคันจิตองเงยอะตะวันนี่6กูผัดแต่เฉยมามะยุ่งจีดอจองมะวินยะจาหูมะวินยะจาดีตั้วจองจนเราอ่ะเสียทุ้นๆเนาะคูยินิคิกาละมาจนเราตอตอเมี้ยๆตุ่ยดาอะจ้างซาผัดแต่ตะยาฮ้อแต่ดาใบแม้ตรุโหก็ไม่ยุ่งจีดูโลละเปียวแต่ดีมาก็တော့ သူတို့ကမယုံကြည်သောကြောင့်မဝင်ရကြ။ညီဝိချမ်းသာတဲ့ကိုမဝင်ဘူးတဲ့။ညီဝိချမ်းသာဆိုတာကဖျားသခင်ရဲ့တတ္ထမနှစ်ဥပုံနှစ်ကိုနည်းမြောက်သောနှစ်ကိုအကြောင်းပြုရဲ့ကျမ်းစာတစ်ချက်၌လာသည်ကဖျားသခင်သည်တဲ့။မိမိအမှုရာလုံးစုံတို့သည်ကိုနည်းမြောက်သောနေ၌ညီဝိစွာလာသည်ဟုကျမ်းစာတစ်ချက်၌လာသည်ကငါတို့သည်ချမ်းသာတဲ့သူမဝင်ရကြ။ အချို့သောသူတို့ဒီဝင်ရကြ၏ဝမ်းမြောက်ခြင်းတည်င်းစကားကိုရှေ့ဥစွာမှကြားပြောဤเนาะဒီအတွက်ကြောင့်ကျွန်တော်တို့ကနားလည်ဖို့လိုတယ်ကပ္ပဥစ္စာတွေကအဲလင်ဂျီဝိုက်ကနေပြီးတော့70 Adventist တည်ထောင်တာလဲကျွန်တော်မသိဘူးเนาะဝီလျံမီလော့ကတရားဟောခဲ့တယ်ဆိုတာလဲကျွန်တော်မသိဘူးကျွန်တော်ကအဲ့ဒီအဆင့်ထိအောင်နားလည်တဲ့သူမဟုတ်ဘူးเนาะဒါပေမဲ့ကျမ်းစာထဲမှာကတော့တာထမဏေ 9ရက်မြောက်သောနေ့ဆိုတော့ကပ္ပဥစ္စာကဘင်းလို့ပြောတယ်ကျမ်းစာထဲမှာအဲ့ဒါကြောင့်ကျွန်တော်ဟာတာထမဏေဥပုံနေ့လူများခေါ်နေတဲ့ SDA ဆိုတာလဲကျွန်တော်မသိဘူး 70 Adventist ဆိုတာလဲ I don't know ပဲဘာမှမသိဘူး nothing ပဲเนาะဘာမှမသိဘူးဘာမှမတောင်းအဲ့တော့ကျွန်တော်ကျမ်းစာကိုဖတ်တဲ့အချိန်မှာခရစ်တော်ကလည်းပြောတယ်ငါရဲ့ဥပုံနေ့က9နေ့လို့ပြောတဲ့အချိန်မှာကျမ်းစာထဲမှာဖိယသခင်ရဲ့ဥပုံနေ့က9ရက်မြောက်တဲ့နေ့စနေနေ့ပြန်ပြီးတော့ပြက်ကလေးမှာကြည့်မယ်ဆိုရင်ကျွန်တော်တို့เนาะပြက်ကလေးမှာကြည့်မယ်ဆိုရင်တနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူးကြာသာပတိသောက်ကြာ စနေခုနှစ်ရက်မြောက်ခုနှစ်ရက်နေ့ဟာစနေနေ့ဖြစ်တယ်ဒါကိုကျွန်တော်ကသိခဲ့လို့ကျွန်တော်ကတာထမဏေဥပုဒ္ဒေါနေ့အသင်းတော်ကိုကျွန်တော်ကိုယ်တိုင်ပြောင်းသွားပြီးတော့ကျွန်တော်တို့ကရင်စက်ကရင်တာထမဏေအသင်းတော်ကပါစတာလက်ထူးစီကိုကျွန်တော်ကသွားပြီးတော့ကိုယ်တိုင်သွားပြီးတော့70 အဲ့ဒါကြောင့်ကျွန်တော်ကကျမ်းစာကိုဖတ်တဲ့9ရက်မြောက်သောနေ့ဆိုတာကျွန်တော်သိခဲ့တယ်။ဒါကြောင့်ဒီမှာဗာပြောလဲဆိုတော့တဖန်နဲ့ယနေ့တွင်ဗျာဒိတ်တော်ကအသံကိုကြားလျက်ပင်ခိုင်မာသောစိတ်မရှိကြနှင့်ဟူ၍ဆို၍ဆို၍ဆိုသည်ဖြစ်၍ဤမြလောက်ကာလကြာပြီးမှယနေ့တိုင်အောင်ဒါဝိကျမ်းစာ၌တစ်စုံတစ်ခုမြားနေ့ရက်ကိုသေးချစွာမှတ်သားသည်။ ယောရှုသည်ချမ်းသာပေးသည်မှန်လင်အခြားသောနေ့ရက်ကိုဘယ်သို့ဆိုဝယ်သည်နည်းအကြောင်းမူကားဖျားသခင်၏လူတို့အဖို့လူတို့အဖို့အလို့ငါညီဝိချမ်းသာတမျိုးသည်ကြံရစ်သေး၏အဲ့တော့ဖျားသခင်ရဲ့လူတို့အဖို့အားညီဝိချမ်းသာတမျိုးသည်ကြံရစ်သေး၏ဒါကြောင့်ကျွန်တော်တို့ဖျားသခင်ရဲ့လူဖျားသခင်ရဲ့ယုံကြည်သူဆိုရင် ဥပုံနေ့ညီဝိချမ်းသာဆိုတာတာထမဏေဥပုံနေ့ပဲရှိပါတယ်အဲ့တော့တချို့သောခရိယန်ဘာသာဝင်တွေကတနုနေ့နေ့မှာဝိပျုကိုကွယ်ပြီးတော့ချီးမွမ်းရာနေ့ဝအချီးမွမ်းရာနေ့ဝိပျုကိုကွယ်ရာနေ့လို့ပြောနေတယ်ဒါပေမဲ့ကျွန်တော်တို့ကျမ်းစာထဲမှာဒီထဲမှာတော့ကျွန်တော်မရေးထားဘူးကျွန်တော်အလွတ်ပြောသွားလိုက်မယ်အဲ့တော့ကျွန်တော်တို့ရှင်မာအခုအခန်းကြီး 16:1-6ဥပုံနေ့လွန်မှပထမနေ့ရက် မိုးလင်းအန်ဆဲဆဲတဲ့မာရီနေရှာလွန်တို့သည်အလောင်းတော်ကိုလင်းခြင်းကနတ်သားမျိုးကိုဝယ်ပြီးလင်းလို့သင်ချိုင်းတော် ကျွန်တော်တို့သမိုင်းကြောင်းကိုပြန်ပြီးတော့လေ့လာကြည့်မယ်ဆိုရင်မတ်လ 9ရက်နော်မတ်လ9ရက်နေ့ဧဒီ390တိကုစတိုင်ဤဦးတနုကနေဦးပတိတဲ့နော်ဒီမှာကပါလေနောက်ယောမအီယောမအီအနာယူရာနေ့ဟူသောအချိန်ကိုအင်ပါယာ၌ထိန်းချုပ်ခဲ့ပြီတဲ့ဒီမှာကျွန်တော်သမိုင်းနဲ့ရေးထားတယ်နော်ဒါကြောင့်ကျွန်တော်တို့ခရိယန်ဘာသာဂိုင်းကနာတွေက
တနုကနေနေဝိပုကိုကိုယ်တယ်ဆိုတာကကျန်းစာထဲမှာရှိသလားကျွန်တော်မေးတိုင်းမေးတိုင်းဘယ်တရားဟောဆရာမှကျွန်တော်ကိုမဖြေဆိုနိုင်ပါဘူးကျွန်တော်ကိုယ်တိုင်ကစူးစမ်းရှာဖွေလေ့လာတဲ့သူတယောက်ပါသူများပြောလို့ယုံတဲ့သူမဟုတ်ပါဘူးเนาะသူများပြောစကားဆိုရင်ကျွန်တောကလုံးဝနားထောင်တဲ့သူမဟုတ်ဘူးเนาะကျွန်တော်စာမတတ်ဘူးဒါပေမဲ့လူများသင်တာလူများပြောတာနားထောင်တဲ့သူမဟုတ်ဘူး ကိုယ်တိုင်လေ့လာရမှာကိုယ်တိုင်သိရမှာကျွန်တော်ကဒီမှာလုပ်တယ်လိုက်လုပ်တယ်ဒီမှာကဗာပြောလဲဆိုတော့တနုကနေနေ့ကိုတဲ့ပထမဆုံးတော့ဝိပုယံမယ်လို့ဘာညာမရှိဘူးတဲ့စိုက်ပျိုးရေးဘာညာကွိကွเนาะစိုက်ပျိုးရေးရဲ့စိုက်ပျိုးရဲ့နေ့ဘာဖြစ်တယ်ညာဖြစ်တယ်ပေါ့လေရဲ့သမားတွေဒီဝနေ့မှာတနုကနေနေ့မှာအဦးအနာယူရမယ်စသဖြင့်ဒီလိုမျိုးအမိန့်ထုတ်ပြန်နေဆိုတာတွေ့ရတယ်เนาะအဲ့
ကြည့်ပါတဲ့ပြန်ပြောကြည့်ပါလေသမားများတဲ့အခွင့်ပြုခြင်းကွန်စတန်အီအမိတ်အန်နာကျော်ညာကျဲတဲ့ကျွန်တော်တို့အကျန်းစာကိုလည်းဖတ်ရတယ်တနုနေနေ့အဲလင်ဂျီဝိုက်ကခုနကသူမွေးတာတထောင်ခုနရာကြော်မမွေးတာနော်အဲ့တော့အဲလင်ဂျီဝိုက်ကအဲလင်ဂျီဝိုက်မမွေးခင်တည်းကတနုနေနေ့ကိုဝိပုကိုကွယ်ခြင်းဆိုတာရှိလာပြီ ไอ้တော့ตนุงนี่เนี่ยเปี่ยวซ้องนี่ดาโกพญาทခင်ก็พอทุบดาเว้ยဖြစ်တယ်เนาะเอลินจีไวท์ကိုโปรเบมาလို့ကျွန်တော်ကယုံကြည်တယ်ဘာကြောင့်လဲဆိုတော့เอลินจีไวท์ကတာထမန်းနေဥပုံနေဖျားသခင်ရဲ့ဥပုံနေဖြစ်ကြောင်းကိုသူကပြောတယ်ဒီမှာကနေကိုကြီးညိုသောသူတို့ကတဲ့ဘာလို့လောက်ကြလဲဆိုတော့ယောမဘယင် ကွန်စတန်အီဥပုံနေကိုပြောင်းလဲသည်မဟုတ်၎င်းပွဲတော်များကိုတားမြစ်သည်ကိုဥပဒေများဖြင့်ပြုခဲ့သည်သို့ဖြစ်၍ဤအရာကိုမြင်ရကင်ဆွဲထားသည်ကိုတဲ့ဤဒီနေရာ35ငါးခုနှစ်အတွန်းကောင်းစီအတွန်းနဲ့ကောင်းစီအတွန်းသို့မဟုတ်ဤဒီ300နှစ်အတွန်းဒီပြုခဲ့သောဥပဒေတရားဖြစ်ခဲ့သည်ခိုင်မာအခိုင်မာဆိုသည်တဲ့အကြောင်းမအကြောင်းအရာကိုတဲ့ လေးလာရပါပြောချင်တာကအဲ့ဒီမှာတနုငနေနေ့ဝိပုကိုကိုယ်ရမယ်ဆိုတော့ဘေကျန်းစာအုတ်ထဲမှာမရှိဘူးဆရာထွန်းထွန်းကြီးเนาะအဲ့တော့ကျွန်တော်ဆိုလိုချင်တာကကျွန်တော်ကိုယ်တိုင်လည်းတချိန်ကခရစ်ယာန်ဘာသာဝင်မဟုတ်ဘူးကျွန်တော်အမေเนาะကျွန်တော်ဖခင်ကတော့ဆုံးသွားတာကိုကိုယ်စက်နေ့တည်းကအဲကိုယ်စက်နေ့တည်းကဆုံးသွားပြီဆိုတော့ကျွန်တော်ဖခင်လည်းခရစ်ယာန်မဟုတ်ဘူးကျွန်တော်ဖခင်လည်းဗုဒ
go lilare chema, cheno tuishidago, cheno lilare, tie chema, cheno nale daga. The new one in a whip you go getting a cheno the machanza crean bada yet the machanza rema. Long am she wuzo racheno tuyare, no? Ditema Petima sabi or tabi or dipule so. No? The town conyangaze and a gogo nidun, Eddie Matabi or dipugate, no? Piambiro general, the mango lila de chema, do yare, no? Elajal dima samina wamare, chowya thons and gama satin bido, English bada pin, Tobiangere, sura general, the maima, do yare. That don't general, hoddy, mohdy, mandy, mamandi general lila, no? Genogo be 7 day, a vendi, dea hossia gama, genogo, mathibu, be 7 day. Gama, general, and now, Mimim Bubu. Turoga labido, general, 7 day, evented the Ubo Neval, Bessiati, how much, and all, Lama Bioga, Bubu, Dinetia, no? Tabi met, general, good, I ain't met him, I mean, that was on Genoga Lila. Tajam, the Ubo Niga, Pajam, Crean, Badama, Tanugni, ne? Sunny Nepitale, General Gurain Lila, get it. See, I tuntu noga, Bue Yatare, Digdi Yatare, they kayasi up here. Genoga the Bate Kama lemiao, Bahama lemetabu, Basama lemetabu. Edo, Genoga Bapilo di Chowyao, Genotile, Edo English Bada Pientopian su Tadore, no? The town conia, the town shea, she said, Ne Thongu nitun, Dudia Jamia, no? English Bada Pientian Letopian Tadi, the Thamaya is Samiana, Edithoian set di, no Samiana, Thoya Kunasenga.
อีกงานเนี่ยอาพิงจนเราดูเลี้ยลาบาร์เนี่ยหนุ่มพี่ท้าดีมั่วปะตัวพี่ตัวเล็กคนสุดท้ายอีโอโชจีอันด้วยดูที่อาเย็นมีตาเล็บพี่ดีแต่จำยอมมาเป็นคอนสแตนตีกันนี่พี่เด็กนู่นนี่เนี่ยวิบิวโกกวยยามิสูเรอุบดีที่ยาหาพี่ลาลาพี่เด็กเป็นจังซาเทมามิสิวเสียทุนทุนนี่เนี่ยงาพี่อะไรมาเนี่ยงาวิพานะมาเนี่ยสุยจนเราไม่ได้ใช่ไหม เสียทุนทุนโนบาปิโลมาพีนัยดาเล่เนาะจนเราไม่ได้ไม่กุนเตียโฮเสียแล้วแต่นู่นนี่เนี่ยวิบิวโกกวยได้ใช่ไหมอันนี้เรื่องสังเกตุดูดีก็จนเราไม่ได้อันนี้เรื่องไม่ได้แต่นู่นนี่เนี่ยวิบิวโกกวยยามิสุระเบจันซาเบจำไปมาชีบาดเลยเบจันซาออกมาชีดเลยเบจันซาเอสามีนามาชีดเลยสามีนานาบักกาบลาวเลยจันซาเย่จำไปเก็บ ว่าก็เปล่าเลยสุดาจันโนอเมริกาไม่เลือกสิถ้าวิเมจันโนสู้เลยจีน่าก็เสียเรื่องจันโนอายันโดนตัดทัวร์เลยแต่เขาเลี้ยจ้าหรอเนาะเสียเรื่องพี่นี่ละแต่นุ่งนี่เนี่ยวิบิวกู้กวยพี่ดอจันโนรู้เซเว่นที่เอเวนที่ถ้าทำมันเนี่ยอุบัติเนี่ยสิ่งเดียวเอลิงจีไว้ก็ตีทางเกเรลูกพี่อะไรลงมาเว้ยเนาะถ้าวิเมเอลิงจีไว้ก็น้องมาแต่ทำมันเนี่ยอุบัติเนี่ยสุดาโอ้ก็ป้าอุตส่าห์กันสิ่งเดียว คริโตยงจีโลอุปนิพพเดโลคริโตกูรายรายพิโอเกเรจันซาทับไปกูจันโนกูพิอาบาลูมีโลชิเบติยาโฮสยามะเมพิโอไนมูเบติยาโฮสยามะเมพีไนมูเนาะเอเจ้าเสียทุนทุนว่ากูพิโอเรสกาเลกูน้ำเลยเอเจ้ากูอากูเอเชกูกูเอเชกูกูเควนี่เรสุราอุนเลนน่าเลท้าสิจินเนคอนเซ็ปต์ที่อุปนิโกสังบิดอพิอากูยงจีกูเควนี่เรสุยเนาะ เสียรู้ค่ะมูดานเนี่ยพี่นี่เดียเขาเสียเลยเว้ยเนาะจนเราก็ได้รู้แบบนี้เลยแต่เจ้าขมิ้นเราก็จนเราคณะท่าขาดเลยเลยไม่ได้ไม่ได้แต่ยังมาขมิ้นเราไม่พี่ได้บุเบติยาเขาเสียจนเราก็พี่ในมาเลยกระเป๋ามาขมิ้นเราปีนี้ตัดเด็กกระเป๋าพอมาจันทร์ตาปกโกรีเป็นยาวสิเลยแต่นุ่งนี่เนาะขมิ้นเราแต่นุ่งนี่เนี่ยวิบิวกู้กวยยามิสุเลยขมิ้นเราเด็กเก็ตจันทร์ตาเด็กปกโกรี จะน้องกูแต่อุติเอามาไม่พี่นายบูละจะน้องอิงเลยรู้เลยยี่เลยยี่มาลูเลยยี่เลยเกยยี่รู้เลยเปล่าเลยเบดูมาจะน้องกูไม่พี่นายบูเนาะพี่นายรู้สิขมิ้นเราจะน้องหุ่ยนัวเสียสองเกี่ยวกับสิงคโปร์บีบีเสียรู้กันแต่นู่นนี่วิบิวกู้กวยลูกยามเอลูจันซาตบไปกูพอบ้านนายยิ่งขมิ้นเราเอ็มมาเนาะคุยเกี่ยวกับนี่บีดอขมิ้นเราพนักชุดเนี่ยมาจะน้องเอ็ม เนาะคุยเกี่ยวกับนี่บีดอขมิ้นเราพนักชุดเนี่ยมาจะน้องเอ็มเนาะขมิ้นเราอย่าทำให้กูจะน้องสาวขมิ้นเราไม่สิงกูไม่สามีจะน้องอะไรที่อ่ะพี่เก็บบุเร่แต่บอกเปล่าแล้วเราไม่ได้อยู่ไอ้เราจะน้องพี่นี่ละขมิ้นเราเสียทุนทุนุเสียตั้งสินุเสียล้านยินุเสียสิ่งกี่ตัวสุดละพี่นี่เดียปัตมันนี่วิบิวกู้กวยยามิสูเร่ จังซาลีจะไปแล้วจะน้องกูพี่อาบ้าจะน้องคณะกันไม่ได้เนาะมีอะไรกันขมิ้นเราไม่พี่นายบูแต่นู่นนี่นี่วิบิวกู้กวยยามิสุระเบจังซามาชีดเลยเบตมันดอกาฮอกเกดเลยเบโปรเปกาพิโอเกดเลยเบพิยากาฮอกเกดเลยเบคริโตกาฮอกเกดเลยจะน้องมีอะไรกันเบดูมาดีเนี่ยที่เอาจะน้องกูไม่พี่นายบูจะน้องเซเว่นที่เอเวนที่เนี่ย โซยลงว่าปัจจัยมุมชีวสารว่าเนาะน้องมาจนเซเว่นที่เอเวนที่เทกูกู้กูได้ตัวละกู้กูได้เซเว่นที่เอเวนที่ตัดทำไมในอุโบสถเนี่ยกูจนเราเล็กขันยงจีว่าเลยตัดทำไมในอุโบสถเนี่ยที่ทาวรับพิจารณาคิงอุโบสถเนี่ยพิจารณาจนเราดีสิลีลาบีกามาจนเรากูได้เซเว่นที่เอเวนที่มาตัวละไอ้เนาะเสียเลือดทุกคนเลยเด็กเกลือดที่จีเนโซยเสียเลือดทุกสิ่งกูจนเราตัวละพี่เนาะมีเกเรเข้าตลาดลูก เนาะตัวพี่จะน้องกูรันตัวพี่จะทำมันเนี่ยสิ่งเดียวกูจะน้องกูรันเล็กขันยงจีบาร์เลยหรือจะน้องกูรันเต้าโซบีหรือแต่ทำมันเนี่ยสิ่งเดียวกูเล็กขันยงจีเก็บบาร์ละหรือเสียเลือดทุกคนไม่รู้ยาเลยเนาะไอ้เนาะจะน้องกูรันก็แต่เช่นกันเลยสาเลมตาบูจะน้องบาปเว่ยมาเลยมั้ยมูลาแต่เจ้าหน้าตามมาองเกเรก็ไอ้เนาะเสียทุนทุนหนูก็บวยยาหรือดีกรียาหรือ คู่เล่พาสเตอร์เรียบเช่นนี้จันโอ้ก็บาพาสเตอร์มาเล่นบ่อยู่ยูตั้มมาอันมูรสองเดียวไปพี่เด้เนาะจันโอ้รู้เซเว่นที่เอเวนต์มาแล้วจันโอ้รู้ขอละลิมิเมขอละ
ကျွန်တော်က you limit တရားပဲ limit ဆိုတာကကျွန်တော်တို့ အင်္ဂလိပ်လိုဘာသာပြရင်တော့ အင်္ဂလိပ်ကနေပြီးတော့မြန်မာလိုဘာသာပြမယ်ဆိုရင်တော့ မွေးဖွားခြင်းမွေးဖွားတယ်ဥပမာအဖြစ်ဟိုစိုက်ပျိုးတယ်ဒီလိုပဲအတိတ်ပဲရတယ်เนาะဘာမှဟိုဘာမှဘာကောင်းမှမဟုတ်ဘာမှမဟုတ်တဲ့တာမင်ညာတယောက်ပဲကျွန်တော်ကအဲ့တော့ဆရာထွန်းထွန်းကိုကျွန်တော်ခဏခဏမေးတယ်ဆရာထွန်းထွန်းတို့ဝေဖန်တယ်ဒါပေမဲ့ 70 ဒီကိုဝေဖန်နေဆိုတာကဆရာထွန်းထွန်းတို့ကျွန်တော့ကိုလုံးဝမပြေနိုင်ဘူးเนาะတန်ထမန်းနေဥပုပ်နေကိုစောက်ရမယ်ဆိုတာကျွန်တော်တို့ကျမ်းစာမှာရှိတယ်ဒါကြောင့်ကျွန်တော်နေ့လာပြီးတော့ညင်းခုံလုတ်တဲ့ဆရာတိုင်းသူတိုင်းကအမြဲတမ်းကျွန်တော့ကိုဘလောက်လုတ်ထွက်သွားတယ်เนาะဖေ့စ်ဘွတ်ပေါ်မှာဆိုရင်ဘလောက်လုတ်ထွက်သွားတယ်ဂူဂယ်မှာဆိုရင်ကျွန်တော့ကိုလာပြီးတော့မမေ့ရဘူးမိတာနဲ့
lo pyo ni da ai lo sia yi de phit ni ba ye ne jino mi de me kun ko ba phit lo ma phit nai da le so da jino di ni tha me jin ne no sia thon thon mman ne nga ro ye yong ji jin mman kan ma de so le jino ko jan sa le de bai be pya pya nai lo shi ye tanung ni ne ko jino ni ye ma sai mu sak kan bai da pya la ke me shin ne no ကျွန်တော် ကိုယ် တိုင် တနေ့က အတချင်က ဗုဒ္ဓ ဘာသာ ဗုဒ္ဓ ဘာသာက နေ နှစ်ချင်း ခရိယံ နှစ်ချင်း ခရိယံက နေ ပြီးမှ ကျွန်တော် တတ္တမန် နေ ဥပုဒ္ဒေါ် နေ အသင်းတော်ကို ယုံကြည် လက်ခံ လာတဲ့ သူ တယောက် အနေနဲ့ ဆရာ ထွန်းထွန်း တို့ ရဲ့ ပြောဆိုချက် ဝေဖန်ချက် ကို ကျွန်တော် ခဏခဏ ဖောက် ပြီးတော့ မေးလိုက် မေးလိုက် ဘယ်သူမှ မဖြေ နိုင် ဘူး ဆရာ ထွန်းထွန်း တို့ ရဲ့ ရှေ့ မှာ နော် ဆရာ တွေ 4-5 ယောက် ရှိ တယ် ကျွန်တော် ထောက်ခနဲ့ ထောက်ခနဲ့ မေး တာ ဆရာ ထွန်းထွန်း တို့ တဲ့ ไอ้ที่มาเสียอุขมองเจ้งกูเสียจีอุติมองทวนโอ้จนครีย์ยังไม่ผิดกินเนี่ยก็เตยฮ้อนี่แหละเสียจีอุติมองทวนโอ้จนเมโกนี่ทอดอ่ะอคาบ้องม้านี่พี่เนาะล้นว่าไม่ผิดไหนบุไม่ผิดสู่ได้บุเนาะอะแล้วจังจนเมนี่แหละเสียทวนๆโนสู่อ่ะโหเสียอุขมองอุติมองทวนเนี่ยต้าดิอศีลหลอกเว้ยสิเนาะ ไอ้တော့ต้าอยวยแล้วเว้ยสิเสียทุ่นๆโนผีนายผีชะซ้ามาจนเราเมี้ยจินน่ะเค้าเนี่ยรู้นี่ตะนุงกะนี่มาวิปิโกกวยได้คริยานี่มันตะเหมะเนาะเบลุเสียမျိုးก็เว้ยผีๆเบลุอะเถนတော်မျိုးก็เว้ยผีๆบ่าจนเราผีซ้ามาเนาะจนเราก็ อีเมลจนแท็กไปไล่มั้ยเนาะไอ้တော့ခင်ဗျားတို့လိလာလို့ပြောနိုင်နေစိုးနိုင်နေဆိုလင်းကျွန်တော်တတ်ထမနှစ်အသင်းတော်ကိုမှားပါဒဲလို့ကျွန်တော်ကိုယ်တိုင်လက်ညှိုးထိုးပြောမယ်ရှင်းတယ်เนาะအယူလွဲတယ်မလွဲဘူးဆိုတာအဲ့ဒါခင်ဗျားတို့ကျွန်တော်ကိုထောက်ပြနိုင်ရင်ကျွန်တော်ကိုယ်တိုင်ပြောမယ်သဘောပေါက်လားမသိဘူးတတ်ထမနှစ်အသင်းတော်အယူလွဲတဲ့ဖြစ်စေမှားတဲ့ဖြစ်စေခင်ဗျားတို့တနုံးကန
ဒီနေ့တောက်တာကြီးတွေစသဖြင့်ကျွန်တော်ကိုဖြေဆူနိုင်ပါကเนาะကျွန်တော်စက်ကံပိုင်းမချတနုနေနေ့ကိုပြန်လာဝိပြကိုကွယ်မယ်မဖြူမဖြေဆူနိုင်ပါကဆရာတို့ဒီဘာနဲ့တူလဲဆိုတော့ဆရာတို့ဟာဘာနဲ့တူတယ်လဲဆိုတော့လူများလှဲ့နောက်လိုက်ပြီးတော့ ခေါင်းနေတဲ့ခွေးကလေးတွေအဆင့်မဲ့ရှိသေးတယ်လို့ပဲကျွန်တော်ပြောချင်တယ်เนาะတရားဟောဆရာတယောက်အဆင့်ကိုမရှိဘူးဆရာတို့ဟာဘာအဆင့်ရှိလဲဆိုတော့လူများလှဲ့နောက်လိုက်နေတဲ့ခွေးကလေးအဆင့်မဲ့ရှိပါတယ်ကျွန်တော်မိတိုင်းဘယ်သူမှမဖြေဆိုနိုင်ဘူးဘယ်တရားဟောဆရာမှမဖြေဆိုနိုင်ဘူး เบเตียฮอเสียมาไม่ผิดซูနိုင်ဘူးเบเตียฮอเสียมาไม่ผิดတာဘူးကျွန်တော်ရေမေးခွန်းကိုเนาะတနုနေနေဝိပုကိုကိုရရမယ်ဆိုတာစံစာထဲမှာလည်းမရှိဘူးလုံးဝပဲเนาะအဲ့တော့ကျွန်တော်ကဒီထဲမှာတော့ထပ်မရေးတော့ဘူးရေးတင်လဲကျွန်တော်ထပ်ပြီးတော့ရေးလိုက်မယ်အဲ့တော့ကျွန်တော်တို့စံစာကိုဖတ်ကြည့်မယ်ဆိုရင်
တရားဟောရကြံခန်းကြီး၄အငယ်နှစ်မှာဖိယသခင်ရဲ့ကားတဲ့ဘေးအရာကိုမှမပြောင်းလဲဘူးတဲ့ပညာတရားကိုလည်းမပြောင်းလဲဘူးတဲ့နော်ဟာမို့အနာဂတ်ကြံခန်းကြီး၇နှစ်မှာလည်းဖိယသခင်ဒီမိမိရဲ့ property ကိုဘေးအရာကိုမှပေါ်မပေါ်ပြရင်ဘေးအရာကိုမှမလုပ်ဘူးဆိုတာပြောတယ်နော်ပြီးတော့ဒေသနာကြံခန်းကြီး၃အခန်းကြီး၃အငယ်၁၄နဲ့၁၅မှာလည်းပြောတယ်ဖိယသခင်ဒီတဲ့ လူလေးပြီးတော့အရာတို့ကိုပြန်ရစ်တောင်းတော်မူ၏တဲ့ဖိယသခင်ကဘေးအရာကိုမှပြောင်းလဲတယ်ဆိုတာမရှိဘူးဆိုတာကျမ်းစာမှာပြောထားတယ်ကျွန်တော်လေ့လာခဲ့တယ်ဆရာထွန်းထွန်းတို့တတ်တဲ့ဘွဲတွေဆရာထွန်းထွန်းတို့တက်လာတဲ့ကျမ်းစာကြောင့်ကဆရာဆရာကြီးတွေကိုကျွန်တော်ရှေ့မှာခေါ်လာခဲ့ပါကျွန်တော်နဲ့ရင်းမျက်နှာချင်းဆိုင်ပြီးတော့ကျွန်တော်မေးပါမယ်ကျွန်တော်ရဲ့မေးခွန်းပြေဆိုနိုင်ပါက စီရိုးရဲ့အိမ်မှာကျွန်တော်ခွေးတကောင်လိုပဲနေမယ်เนาะကျွန်တော်ရဲ့မေးခွန်းကိုနှစ်ချင်းခရိယန်နေတော်လကောင်းเนาะတခြားသောခရိယန်တော်ဒီတော်လကောင်းကျွန်တော်မေးတဲ့မေးခွန်းကိုဖြေဆိုနိုင်ပါကခမရတို့အိမ်မှာခွေးတကောင်ကဲ့သို့ကျွန်တော်ခမရတို့ရဲ့ဖဏချွတ်နေရာမှာကျွန်တော်နေမယ်ခမေးမစားဘူးမစင်းကိုစားမယ်ရှင်းတယ်เนาะကျွန်တော်ပြောတဲ့အတိုင်းကျွန်တော်မေးတဲ့အတိုင်းကိုဖြေနိုင်နေဆိုရင် ဆရာတို့ကဖုံးမှန်နဲ့စစ်မှန်နဲ့ခရိယန်တယောက်ဟောဆရာတွေတကယ်သဖြင့်ဖျားတော်သက်သေခံနေတဲ့တရားဟောဆရာတွေဒါမှမဖြေနိုင်ဘူးဆိုရင်တော့ကောရိန္သုဒုတိယကောရိန္သုဒုတိယဆောင်အခန်းကြီး၁၁အငယ်၃၁၅ကိုဖတ်ကြည့်ရင်မိစ္ဆာတမန်တော်သည်တဲ့ချောင်းမှချင်းတရားကိုဟောရအောင်ဆောင်သောခရစ်တော်၏တမန်ရောင်ဆောင်သောသူရာဖြစ်တယ်တဲ့နော် ဇာတန်ပြင်းစီလေတဲ့အလင်းကြီးတမန်ရောင်ကိုဆောင်ထားတော်သူဖြစ်တယ်တဲ့ဒီအတွက်ကြောင့်ကျွန်တော်ပြောမယ်ဆရာရဲ့ဆရာတွေကကျွန်တော်မေးတိုင်းမေးတိုင်းကျွန်တော်ရဲ့မေးခွန်းကိုဘယ်သူမှမဖြေဆိုနိုင်ဘူးကျွန်တော်ရဲ့မေးခွန်းကိုဖြေဆိုနိုင်ပါကကျွန်တော်ပြောမယ်ကျမ်းစာကပ္ပဦးကျမ်းကနေဗျာဒိတ်ကျမ်းထီအောင်ရှာကြည့်ပါတနုဂနေနေ့သည်သခင်ဖျားဤဥပုံနေဖြစ်၏ ယေရှုခရစ်တော်ရှင်ပြန်ထမြောက်ရာနေ့ထိုးသခင်ဖျားဤဥပုံနေအသင်မဆာ၍အသင်းသားသမီးအကျွံရောက်ကြကြုံမိမ့်မအဲ့တဲ့အာခာနုအလုံးမလုံရလို့ပြောနိုင်နေဆိုနိုင်နေကျမ်းစာတပိုင်းလောက်ကျွန်တော်ကိုပြနိုင်နေဆိုရင်ခမရတို့ကစစ်မှန်နဲ့သက်သေခံနေပဲဖြစ်တယ်မဟောနိုင်ဘူးမဖို့ပြနိုင်ဘူးဆိုရင်ဆရာသမားတွေကမှုသားကိုသုံးနဲ့ မိစ္ဆာတမန်တွေပဲဖြစ်တယ်ဖြောင်းမှချင်းတရားကိုဟောရအောင်ဆောင်တော့ဆရာတွေပဲဖြစ်တယ်အဲ့တော့ကျွန်တော်အနေနဲ့နောက်ဆုံးသောအနေနဲ့ကျွန်တော်ပြောချင်တာကဆရာထွန်းထွန်းကိုကျွန်တော်အမြဲတမ်းပြောလေပြောတတ်ရှိတဲ့စကားလုံးတစ်လုံးပါเนาะကျွန်တော်သူမြတ်စကားကိုယူသုံးတာမဟုတ်ဘူးကျွန်တော်တွေးမိပြီးတော့ကျွန်တော်သုံးကြည့်သုံးတာเนาะကျွန်တော်စဉ်းစားတယ်စေးဆရာတယောက်မှရင်လူတယောက်စီမယ်တရားဟောဆရာတယောက်မ
ဒီစီစီယာဝင်သေးမလို့ရှိရင်ကျွန်တော်တို့ရဲ့ရုပ်ခန္ဓာပဲသေးမှာဝိညာဉ်မသေးဘူးတရားဟောစရာတွေမှားရင်တော့ကျွန်တော်တို့ရဲ့ဝိညာဉ်သေးမှာဖြစ်တယ်အဲ့တော့ဆရာထွန်းထွန်းကြီးကျွန်တော်မေးခြင်းနဲ့မေးခွန်းကိုလည်းကျွန်တော်မေးမယ်အဲ့တော့ဆရာတို့အနေနဲ့ငါတို့ပြောတာမှန်သည်ဆိုရင်ကျွန်တော်မေးတဲ့မေးခွန်းကို ခမရလို့ဆရာတွေလေးယောက်ထဲကနေပြီးတော့ဆရာရှေခေးမိခေးဆရာထွန်းထွန်းဖြစ်စေเนาะကျွန်တော်ပြောတာကရင်နဲ့ရောကုန်ပြီအဲ့တော့ထွန်းထွန်းဖြစ်ဆရာထွန်းထွန်းဖြစ်စေเนาะဆရာရှေခေးဖြစ်စေဆရာလာမြင့်ဖြစ်စေကဲဆရာတို့လေးယောက်ထဲကနေပြီးတော့70th တာဝန်ယူမှုတာဝန်ခံမှုဆိုတာဆရာသမားတွေမှာရှိရမယ်အဲ့တော့ကိုပြောတဲ့စကားကိုမှားသည်မှန်သည်ပြန်ပြီးတော့ပြောနိုင်တဲ့သူတွေဖြစ်ပါစေလို့ကျွန်တော်အနေနဲ့စံတာပြုပါတယ်အဲ့တော့ဆရာတို့မှန်နေဆိုရင်တသက်နေထောက်ထားပြပါအဲ့ဒါဆိုရင်တော့ကျွန်တော်ကတော့ဒီတိုင်းပြောလိုက်မယ်เนาะကျွန်တော်တို့မြန်မာရဲ့မြန်မာနိုင်ငံမှာသဘောရဲ့သမိုင်းမှာပြန်ပြီးတော့မြန်မာနိုင်ငံရဲ့သမိုင်းကိုပြန်ကြည့်မယ်
any day, ma'am, you man, I am a Buddha, brother. No,
အဲ့ဒီမှာရှင်အရဟံကနေပြီးတော့ထေရဝါဒဗုဒ္ဓဘာသာကိုပြန်ပွားအောင်လုပ်တယ်အဲ့ဒီကနောက်ပိုင်းမှာတော့ယေကြည်နဂါးတွေကိုကိုယ်ကိုယ်ရဲ့ယေကြည်တွေကိုမေးတယ်မင်းတို့ရဲ့ယေကြည်တွေမှာဘယ်မှာလဲကျမ်းစာဘယ်မှာလဲမင်းတို့ရဲ့တသက်ထောက်ထားမပြနိုင်ဘူးမပြနိုင်ဘူးဆိုတော့မြန်မာနိုင်ငံမှာရှိတဲ့ယေကြည်တွေကိုတုတ်တင်ပယ်ရှင်းပြလိုက်ပြီးမရှိတော့ဘူးအဲ့တော့ ကျွန်တော်ကလည်းဆရာသမားတွေရဲ့ယုံကြည်ခြင်းဟာကျွန်တော်ကိုတသက်တည်နဲ့ထောက်ထားမပြနိုင်ဘူးဆိုရင်တော့တုတ်တင်ပယ်ရှင်းရမယ်လို့ပဲကျွန်တော်ပြောခြင်းတယ်เนาะဒါကျွန်တော်ရဲ့နောက်ဆုံးသောစကားပဲဆရာတို့ကျွန်တော်မေးတဲ့မေးခွန်းကိုမဖြေဆိုနိုင်ရင်ကျွန်တော်ကတော့တုတ်တင်ပယ်ရှင်းရမယ်လို့ပဲကျွန်တော်ပြောခြင်းတယ်အီလိုယာဟာ ဘာလာပရော့ဖက်တွေကိုအယောက်900 900ကိုတည့်ရထဲသုတ်တင်တာကျွန်တော်ကဆရာတွေရဲ့ခင်ဗျားတို့နှစ်ချင်းကဆရာတွေကျွန်တော်တို့70အဗန်တီအယူလွဲပါတယ်လို့ပြောနေတဲ့ဝေဖန်နေတဲ့ဆရာတွေမှန်သမျှကျွန်တော်ရဲ့မေးခွန်းကိုလည်းဖြေဆိုပါတသိနေတကွာကျန်းစာနေတကွာကျွန်တော်ကိုထောက်ပြပါထောက်မပြနိုင်ဘူးဆိုရင် အီလိုယာဘာလာပရော့ဖက်တွေကိုသုတ်တင်တကယ်ဆိုဆရာတို့ကိုလည်းကျွန်တော်တနည်းသုတ်တင်ပြမယ်အဲ့ဒါတော့တတိထားပါဆရာတို့ဟာမတရားသောအမှုကိုပွားများအောင်လုပ်နေမတရားသောအလုပ်ကိုလုပ်နေတယ်ဆိုတာကိုကိုကိုသိပါကျွန်တော်ကတော့ရှင်းရှင်းလေးပဲမဟုတ်တာမမှန်တာကိုပြောလို့ရှိရတော့လုံးဝလက်ခံပေးမဲ့ထဲမှာကျွန်တော်မပါဘူးเนาะကျွန်တော်ကို ကျွန်တော်ကိုဆက်သွဲပါမင်းများမှာကျွန်တော်ကိုမေးပါကျွန်တော်မပြနိုင်ဘူးအသက်တွေမပြနိုင်70အဗန်တီတာထမန်နေဥပုတ်တော်နေ့ဟာအသက်တွေထောက်ထားမရှိဘူးဆိုရင်ဥပုတ်နေ့ဒီတာထမန်နေ့ဖျားသခင်ကြီးဥပုတ်နေ့ဖြစ်ပါတယ်ဆိုတာကျွန်တော်စံစာတစ်ပိုင်းလောက်ထောက်မပြနိုင်ဘူးဆိုရင်ကျွန်တော်ကိုလေဖြတ်ပလိုက်မီးရှို့သရရတယ်ခရစ်တော်လည်းလောကကတိုင်းပေါ်မှာတင်သမလားဒါမှမဟုတ်ရင် ကျိုးစင်တင်ပြီးတော့တမ်းမလားကြိုက်တယ်လို့တတ်လို့ရတယ်ကျွန်တော်ကိုအမှန်တရားကိုဖြေနိုင်တဲ့သူရှိလို့ရှိဘေးစရာဘေးတိတ်ခါရစရာကြီးတွေပြောနိုင်လေဘယ်ကျမ်းစာကြောင့်ကတကယ်ပုံမှန်ခါကြီးတွေခေါ်နိုင်လေခေါ်နိုင်လို့ရှိရင်ကျွန်တော်ရဲ့မိကွန်းကိုမိတဲ့အချိန်မှာမှန်ကန်ကန်ဖြေပါကျွန်တော်လိုချင်တာဒါပါပဲအဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်ဆုတောင်းခြင်းပါတယ်ကောင်းကင်ဘုံနဲ့ရှိတော
ဒီနားမှာတော့ရှိလမ်းသိတယ်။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 ဒီနားမှာတော့ရှ